အဲ့တော့အားလုံးမင်္ဂလာပါတဲ့ငယ်ချင်းတို့ရေကျွန်တော်ဒီနေ့ဂိမ်းလေးနှစ်ခုတင်ဆက်ပေးဖို့ရှိပါတယ်နှစ်ခုလုံးကတော့ကျွန်တော်တို့ Adapt Atom Black Game နေကြည့်ပါမယ်အဲ့တော့ပထမဆုံးဂိမ်းလေးရဲ့နာမည်ကတော့ Apartment 96လို့ခေါ်ပါတယ်ဒီဂိမ်းလေးကလည်းဒီနေ့ Foundation မှာကျွန်တော်တို့ Star တွေအများကြီးရထားတဲ့ဂိမ်းမျိုးလို့ကျွန်တော်တင်ဆက်ပေးခြင်းဖြစ်ပါတယ် Complete တော့မဖြစ်ကြသေးပါဘူးဒါပေမဲ့လည်းဒီဂိမ်းလေးရဲ့ Megabyte ကတော့ကျွန်တော်တို့ 80MB လောက်ပဲရှိပါတယ်ဒါကြောင့်မို့လို့စပြီးတော့ Sensor ကြည့်ချင်တယ်ဆိုရင်တော့ဒီဂိမ်းလေးက Download ဆွဲပြီးတော့မှစောကြည့်တင်ပါတယ်ဘာလို့လဲဆိုတော့ Resolution ရအရှိုင်းကိုမိုက်ပါတယ်အဲ့တော့နောက်တဲ့ဂိမ်းတစ်ခုကိုလည်းကျွန်တော်ဒီဗီဒီယိုပြီးမှဆက်လက်တင်ဆက်ပေးမှာပါဒီဗီဒီယိုထဲမှာပဲဆက်လက်တင်ဆက်ပေးမှာပါအဲ့ဒီဂိမ်းလေးရဲ့နာမည်ကတော့ The School of Love ဆိုတဲ့ Anime ဂိမ်းလေးပါဒီဂိမ်းလေးကတော့ဒီ Megabyte နည်းနည်းတော့များပါလိမ့်မယ်ဒါကြောင့်မို့လို့ဒီဗီဒီယိုလေးမှာကျွန်တော်ဒီဂိမ်းတစ်ခုကိုပဲတစ်ခါရေးတင်ဆက်ပေးလိုက်ပါမယ်အဲ့တော့ဒီ Apartment 96ဆိုတော့ကျွန်တော်တို့မြန်မာလိုဆိုရင်တော့အခန်းနံပါတ်96လို့ခေါ်ပါတယ်အဲ့တော့ကျွန်တော် Stack ကနေပြီးတော့မှတွက်လိုက်မယ်ပေါ့ဂိမ်းရဲ့အစမှာတော့ဒီတင်ကမျိုးတစ်မျိုးရောက်လာတယ်အဲ့ဒီမျိုးကဒီတိုက်ခန်းတခန်းကိုငှားနေဖို့ဖြစ်လာတယ်ပေါ့အဲ့တော့ဂိမ်းလေးကခြေစီအိုးရတော့ဘာမှတိုက်တော့မရှိဘူးစာလေးအသေးချာဖတ်ကြည့်မယ်ဆိုရင်တော့မိုက်ပါတယ်ပြောမယ်ဆိုရင်ဒီမအေးချိန်မှာတင်လမ်းပြောင်းနေတယ်လမ်းပြောင်းနေတဲ့အခါမှာဒီဖုံးဆက်ပြီးတော့မှဆိုဖီယာဆိုတဲ့တယောက်ကိုတိုက်ခန်းဒီနေရောက်လမ်းမိတယ်ပေါ့အဲ့တော့ဆိုဖီယာကဘလူကနေဘလူသွားပါဆိုပြီးတော့မှတင်ကိုပြောတယ်အဲ့ဒီကနေပြီးတော့မှပဲစတင်ပြီးတော့တိုက်ခန်းနံပါတ်96ကိုတိုက်ခန်းနံပါတ်96ကိုရောက်လာပါအဲ့တော့တိုက်ခန်းနံပါတ်96ကိုရောက်လာပြီးတဲ့နောက်မှာတော့ဒီကောင်ကကျွန်တော်ကဂျုံလို့ပဲနာမည်ကိုပေးထားတယ်အဲ့ဒီမှာ ring ကိုခေါင်းလောင်းလေးကိုတီးလိုက်တယ်ပေါ့နှစ်ခါလောက်တီးပြီးတော့မှပဲအထက်ကနေတယောက်ထွက်လာပါတယ်အဲ့တော့သူကတော့ဆိုဖီယာကတော့ယုံမစိုးလောက်ဘူးလို့ထင်ပါတယ်ဆိုပြီးတော့မှပြောထားပါတယ်အဲ့တော့နောက်တစ်ခါထပ်ပြီးတော့မှကျွန်တော်တို့ ring ကိုထပ်တီးလိုက်ပါမယ်အမဆိုဖီယာထွက်လာသူလန့်သွားတယ်ပေါ့အဲဆိုဖီယာကဘယ်လိုလဲတဲ့တော်တော်မှမောသွားရဲ့လားပါညာပြောပြီးတော့မှဒီတိုက်ခန်းတော့ဝင်ပါဦးပေါ့ဒီကောင်ကဒီမှာလာပြီးတော့မှဒီငှားပြီးတော့မှနေတာပေါ့အခန်းကိုငှားနေတယ်အမ်ဆိုဖီယာကကျတော့သူ့မှာသမီး2ယောက်ရှိတယ်ဗျသမီး2ယောက်ရှိတယ်ပြီးတော့ဒီမှာဒီတိုက်ခန်းကလည်းရာဇဝင်တစ်ခုရှိတယ်အဲ့တော့ဒါကလည်းဒီဂိမ်းဆော့နေနေမှာကျွန်တော်လည်းသိတာပါဒီတိုက်ခန်းကအရင်တစ်ယောက်ငှားနေတော့ကလေသူကကိစ္စတစ်ခုဖြစ်သွားခဲ့ပေါ့အဲ့ဒါကိုတော့လိုဝက်ချက်တစ်ခုအနေနဲ့သူကဂိမ်းထဲမှာထည့်ထားတယ်ဒီတော့ဆိုဖီယာနဲ့စကားဆက်မိပြောရင်းနဲ့သူ့ရဲ့ဒီအခန်းကိုလိုက်ပြီးတော့မှပြတယ်ပေါ့အဲသူခန်းမှာသူအခန်းကိုပစ္စည်းတွေပါနေရာချလိုက်ပါအောင်ဆိုပြီးတော့မှပြောတယ်အဲ့တော့ပစ္စည်းတွေပါတွေသူနေရာသွားချတယ်ပေါ့အမှသူဒီတကားတွေကတဲ့သူတော့ခတ်ဒီပိတ်လိုက်တာနဲ့ချက်ချင်းအော်တိုတော့ခတ်တဲ့ system ရှိရဲဒါကြောင့်မလို့တော့လေးရောယူထားပါဆိုသူတော့ပိတ်ခဲ့။အဲနဲ့သူကပစ္စည်းရဲ့အထုပ်ပိုးတွေနေရာချတယ်။ပစ္စည်းတွေနေရာချပြီးတော့မှဒီအိမ်ကိုလိုက်ပြီးတော့မှကြည့်မယ်ဆိုပြီးတော့သူအပြုံလိုက်ထွက်ကြည့်ရပေါ့။အဲဒီမှာလေးပြုံးလုံးနဲ့သွားပြီးတော့မှဆိုဖီယာနဲ့စကားဆက်မိ။နည်းနည်းပါးပါးပြောပြီးတော့ပစ္စည်းရဲ့နေရာချပြီးလားတယ်မြန်သားပဲတဲ့။အဲလိုပြောပြီးတော့မှဒီ LS ကတော့ဒီဂျင်ကိုသွားတယ်။သူ့ရဲ့သမီးကြီးကတော့ဂျင်သွားတယ်ပေါ့။အဲတော့အဲဒီအချိန်မှာသူသမီးအငယ်ဂျူလီယာထွက်လာတယ်။ဂျူလီယာတော့ပေါ်ယူတဲ့ပုံပေါ်ပါတယ်အဲ့တော့ဂျူလီယာသူ့တော်လေးကိုသဘောကျနေတယ်ဂျူလီယာနဲ့စကားသူအမြဲတမ်းပြောနေကောင်မလေးပေါ့အဲ့သူနဲ့စကားဆက်မပြောပြီးတော့မှဒီကောင်သူ့ရဲ့ဒီအိတ်ခန်းစီကိုပဲပြန်သွားလိုက်တယ်အဲ့မှာသူမွေရကြီးကအရန်အိဆက်လုံးလို့သူလဲလိုက်တာနဲ့အိပ်ပျော်သွားတယ်ပေါ့သူအေးရနိုးတဲ့ကမှာတော့ဂျူလီယာသူအေးရလာနိုးတယ်ပိုက်စာနေပြီလားဆိုပြီးတော့မှပိုက်စာနေလေးပင်ရုံးလာခဲ့ပါတဲ့သူပီဇာကျွေးမယ်ပေါ့အဲ့နဲ့သူလေးပင်ရုံးသွားတယ်အဲ့သူနဲ့ပီဇာထိုင်စားရင်းနဲ့စကားစမိပညာပြောကြတယ်ပေါ့ဒီဂိမ်းကအတင်ဆော့ရတာတိတ်တော့ခက်ခဲစင်မှာမဟုတ်ပါဘူးသူလောက်ရမယ့်အပိုင်းနဲ့တိတ်တော့မရှိပါဘူးစာလေးတွေတရားဖတ်ဆော့မယ်ဆိုရင်တော့ဒီဂိမ်းလေးကလည်းဆော့လို့တော်တော်ကောင်းပါတယ်ဒါကြောင့်မို့လို့လဲဒီအနောက်နိုင်ငံလူတွေက star တွေအများကြီးပေးထားတယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့သူတို့စကားသူတို့နှစ်ယောက်စကားပြောနေတော့မှသူတို့ရဲ့အမကြီးဖြစ်တဲ့ဒီအလက်စကာပြန်လာတယ်ပေါ့အဲ့တော့အဲကြောင့်သူကလန့်သွားတယ်ဒီကောင်မလေးကသူလန့်သွားတယ်ပုံပေါ်တယ်ပေါ့အဲ့တော့အလက်စကာဘလို့မိန်ကလေးမျိုးလဲကျွန်တော်တစ်ချက်လောက်ကြည့်လိုက်ကြရအောင်အတူကဒီမိဖို့ကြောင်သွားတဲ့အခါမှာတော့ဒီမှာအလက်စနဲ့တွေ့ရပေါ့အလက်စကာတော့နည်းနည်းလေးသူကပြောမယ်ဆိုရင်ယောက်ျားစိတ်ဆန်နည်းနည်းဆန်နေသူနဲ့စကားပြောမယ်ဆိုရင်တော့ရင်းရင်းကြီးကြီးသွားပြောလို့မရဘူးပြောမယ်ဆိုရင်သူနဲ့စကားပြောမယ်ဆိုရင်တော့နည်းနည်းလေးတော့ဖြစ်အောင်ပြောရမှာပေါ့အဲ့တော့ LS ကတော့ဒီထဲမှာကျွန်တော်ထင်ရတော့စက်ကောင်တယောက်အနေနဲ့ပဲပါမယ်လို့ထင်ပါတယ်အဲ့တော့ဒီဂိမ်းလေးကိုစောကြည့်ချင်တဲ့ပါဆိုရင်လည်းစောကြည့်ကြပါ Megabyte လေးက80ပဲရှိရဲကျွန်တော်ဒီဗီဒီယိုရဲ့အောက်ကကွန်မန့်မှာဒီဂိမ်းလေးကိုကျွန်တော်ချပေးထားပါတယ်ဗျာအဲ့တော့ကျွန်တော်နောက်ထပ်ဂိမ်းတစ်ခုသွားလိုက်ကြရအောင်နော်
အဲ့တော့အခုဒီတစ်ခေါက်တင်ဆက်မဲ့ဂိမ်းလေးကတော့ School of Class လို့ခေါ်တယ်ဒီဂိမ်းကအနီမီရှေ့ပြည့်တက်ကြီးအတွက်ဆိုရင်တော့တော်တော်လေးကိုသဘောကျမဲ့ဂိမ်းလေးဖြစ်ပါတယ် Furniture မှာလည်းဒီဂိမ်းလေးကကျွန်တော်ကျယ်တင်အများကြီးရထားတဲ့ဂိမ်းလေးတစ်ခုဖြစ်တယ်အဲ့တော့ဒီ School of Class ဆိုတဲ့ဂိမ်းလေးကိုကျွန်တော်နေယူကင်းကနေစပြီးတော့မှဆော့ကြည့်လိုက်ပါမယ်ဗျာအဲ့တော့ဒီ game ကလည်း anime game ဖြစ်ပါတယ်ဒီနွေဆိုးဆိုတဲ့ကောင်လေးတယောက်ရှိရပေါ့သူကအေးရနိုးလာတယ်ဒီထဲမှာပါဝင်တဲ့ character တိုင်းက anime ပုံစံနဲ့ကြီးပဲဆိုတော့ anime ချစ်ပရိသတ်ကြီးဆိုရင်တော့ဒီ game ကတော်တော်လေးကိုသဘောကျကြလိမ့်မယ်ထင်ပါတယ်အဲ့ဒီတော့ဒီကောင်လေးကလည်းကြောင်သားလေးတယောက်ပဲပေါ့ဒီ game ကတော့ကျွန်တော်ဝင်ခံရမယ်ဆိုရင်တေချာလေးတော့မစော့ကြည့်ရဘူးသေးပါဘူးဒီတော့ဒီ resolution ဘိုင်းကလည်းဘာမှအပြည့်ပြောစရာသိမ်းမရှိဘူးပြီးတော့ကျွန်တော်တို့ furniture မှာလည်းစတားတွေအများကြီးပေးထားတဲ့ game ဆိုတော့ဒီ game လေးကိုလည်းမိတ်ဆွေတို့စောကြည့်တင်လို့ကျွန်တော်ထင်ပါတယ်ဒီတော့ဒီထဲမှာပါဝင်တဲ့စောဝင်ကတချို့တလေကိုပဲကျွန်တော်ကဒီအမြန်လေးပြပေးလိုက်ပါမယ်အင်းကျွန်တော်အနေနဲ့ကတော့တေချာမစောကြည့်ရသေးတဲ့အတွက်ဒီ live ပြီးတော့မှဖော်ပြီးတော့မပြောနိုင်ဘူးပေါ့ဗျာအဲ့ဒါလေးကိုတော့ကျွန်တော်နားလည်ခွင့်လို့ပေးကြပါဗျာအဲ့တော့တကယ်ကျွန်တော်ဒီ game နှစ်ခုလုံးကိုစောကြည့်နေဆိုရင်တော့ကျွန်တော်ဒီ video ရဲ့အောက်က comment မှာ download link လေးချပေးထားပါတယ်အဲ့ဒါလေးကို download ဆွဲပြီးတော့မှ session တော်တော်နဲ့ဆွဲလို့ရပါတယ်ဗျာတကယ်ချင်းအားလုံးပဲကျွန်တော်တို့နောက်ထပ်ဗီဒီယိုတစ်ခုနဲ့ပြန်ပြီးတော့မှတွေ့ကြတာပါဗျာ